ခြေထိုးကတော်တော်လေးအခြေအနေဆိုးနေပါတော့သူ့ဘောဘယ်လိုမျိုးဖြေအောင်လုပ်လို့ရမလဲဆိုတော့โอเค subscribe မြင်အောင်လုပ်တဲ့နေရာတော့လွယ်ပါလေအားလုံးပဲမင်္ဂလာပါဒီနေ့ဗီဒီယိုမှာတော့ကျွန်တော် tutorial လုပ်မှာမဟုတ်ပါဘူးဟိုတရက်ကကျွန်တော် video editing နဲ့ပတ်သက်ပြီးမေးချင်တာလေးတွေမေးလို့ရအောင်ဆိုပြီးတော့ကျွန်တော်ဒီ YouTube channel ရဲ့ community post မှာကျွန်တော်ပုံလေးတစ်ပုံတင်ထားရပါတော့အဲ့ဒီမှာမေးထားတဲ့မေးခွန်းလေးတွေကိုအခုကျွန်တော်ပြန်ဖြေပေးပါမှာ video editing နဲ့ဒီ YouTube နဲ့ပတ်သက်ပြီးရောပဲကျွန်တော်ဖြေပေးမှာပါတော့မဆိုင်တဲ့ဟာတွေတော့ကျွန်တော်မဖြေပေးတော့ဘူးနော်ချွတ်မေးထားတာတွေတွေ့တယ် Facebook ပတ်စောဖြီးနေရောဗာလေနောက်တစ်ခု Facebook account ဖြီးနေရောဗာအဲ့ဒါကျွန်တော် channel နဲ့လည်းမဆိုင်ဘူးဒါလည်းကျွန်တော်လည်းမကျွမ်းကျင်တဲ့အတွက်အဲ့ဒီတော့ကျွန်တော်ဖြေပေးမှာမဟုတ်ပါဘူး။ဘာလို့ရရင်မေးရတယ်တော့မသိဘူး။ကျွန်တော် channel ရတဲ့ဒီ video editing နဲ့ပတ်သက်တာတွေဒီ photo editing ပတ်သက်တာတွေ YouTube နဲ့ပတ်သက်တာတော့မှတစ်ခါလေးမှပဲတင်တာပါတော့။အဓိကကျွန်တော် video editing တင်တာများတယ်။အဲ့ဒါကိုဘာလို့မေးကြလဲမသိဘူး။ထားပါအဲ့ဒီမေးခွန်းတွေတော့ကျွန်တော်ဖြေပေးမှာမဟုတ်ပါဘူး။ Okay အဲ့ဒါဆိုကျွန်တော်ပထမဆုံးမေးခွန်းလေးနဲ့စလိုက်ကြမယ်။ပထမဆုံးမေးရတာက video editing မှာ loose skin pure လို့လို့ရလား။ကြာရင် app လေးတည်ချင်ပါတယ်ဗျာ for mobile နဲ့။ video editing မှာကျွန်တော် loose skin ကို pure လို့လို့ရပါတယ်။app တွေကတော့အများကြီးရှိတယ်ဒါပေမဲ့လုံနည်းရတော့အတူတူပဲ VN နဲ့လည်းလုပ်လို့ရတယ် CapCut နဲ့လည်းလုပ်လို့ရတယ်တခြားလုပ်လို့ရတဲ့ application တွေလည်းအများကြီးရှိတယ်ဒါပေမဲ့ကျွန်တော် channel မှာကဒီ CapCut သုံးတဲ့လူတွေကများတဲ့အတွက်ကျွန်တော် CapCut နဲ့ပဲကျွန်တော်နမူနာပြပေးမယ် okay ဒီ video ပဲထားပါတော့ဒီမှာဆိုရင်ဒီရွှေထူးကတော်တော်လေးအခြေအနေဆိုးနေပါတော့အဲသူ့ဘောဘယ်လိုမျိုးဖြေအောင်လုပ်လို့ရမလဲဆိုတော့ကျွန်တော်တို့ဒီမှာကျွန်တော်တို့လုပ်ချင်တဲ့ video ကိုထောက်လိုက်ဒီဘက် video ကိုဆွဲလိုက်မယ်ဆိုရင်ဒီဘက်မှာ adjust ရာရှိတယ်အဲ့ထက်ချက်ဝင်လိုက် HSL ဆိုရဲဒီမှာရှိတယ်အရင်တော့အဲ့မှာပါဘူးပေါ့နော်အခုနောက်ဆုံး version မှာအဲ့ဒါပါတယ် VM မှာလည်း HSL HSL ဆိုတာရှိတယ်ပြောရတာရှာလိုက်ရတယ်ပေါ့ဟေး HS အဲ့ဒီ HSL အဲ့ဒီ HSL ဝင်လိုက်ပြီဆိုရင်ဒီဘက်မှာဒီလိမ္မာရောင်ရှိတယ်ပေါ့နော်အဲ့လိမ္မာရောင်ရွေးလိုက်ရွေးပြီးရင်ဒီအောက်က saturation မှာနည်းနည်းလေးရှော့လိုက်30လောက်ဒီရှော့လိုက်ပါကိုယ့်ရဲ့ဒိုကျင်တဲ့အဖြူအနေထားပုံမူတည်ပြီး35လောက်ရှင်းလိုက်မယ်34 35ပါနော်ပြီးကျွန်တော် luminous ကိုတင်လိုက်ဒီမှာကြည့်ပါဒီမှာဖြူလာပြီအဆုံးလေးထားလိုက်လေရတယ်အဲ့ဒါတော်တော်ကြီးကိုဖြူသွားပြီကျွန်တော်တို့80လောက်ဒီမှာထားမယ်နည်းနည်းထပ်ဖြူခြင်းနေရဆိုရင်ဒီ saturation နည်းနည်းထပ်လျှော့ okay ဒါဆိုရင်တော်တော်လေးဖြူသွားပြီအဲ့ဒီမှာကျွန်တော်တို့ထပ်လိုခြင်းတဲ့ color လေးဒီမှာထပ်ချင်လို့ရတယ်သူကတော့ဒီ loose skin ဖြူအောင်လုပ်တာဘယ်လိုလဲဆိုတာမေးထားတဲ့အတွက်ဒီကောင်လေးနဲ့အလွယ်တကူဒီ setting လေးနဲ့အလွယ်တကူ loose skin ဖြူအောင်လုပ်လို့ရပါတယ်ကျွန်တော် Lightroom မှာလည်းအဲ့လေးသွားသုံးလို့ရပါတယ်ကျွန်တော်တို့ဒီ InShot ဆိုတာမသိအဲ့ app မှာလည်းပါတယ်ဗျာဒီ HSL ဆိုတာကျွန်တော် video editing ကိုသုံးတဲ့ video editing တွေမှာကြည့်လိုက်ဒီ HSL ဆိုတာလေးရှာလိုက်အဲ့မှာကျွန်တော်ခုပြထားတဲ့အတိုင်းလုပ်လိုက်ရင်ဒီတိုင်းဖြစ်ပါလေဒါက original ဒါကကျွန်တော်တို့ဖြူထားတာကျွန်တော်ဘာမှဒီຢာလေးနှစ်ခုပဲကျွန်တော်ဇားလိုက်တာเนาะကျွန်တော်ဘာမှအဲ့လောက်ကြီးထွေထူးလုံးရှာမလို့ okay အဆင်ပြေမယ်လို့ပြောနေပါလေကျွန်တော်နောက်ထပ်မေးခွန်းတစ်ခုသွားမယ်တချင်း over လေးလုပ်လို့ပြောပြပါတဲ့ဒီမှာပါကျွန်တော်အပေါ်မှာလည်း link လေးတွဲပေးထားပါမယ်အဲ့ဒီ link လေးကိုနှိပ်ပြီးကြည့်လို့ရပါတယ် tab နည်းလုံးနည်းလေးပြောပြပါတဲ့ tab နည်းလုံးတာကကျွန်တော် app တွေနဲ့လည်းလုပ်လို့ရတယ်အကျွမ်းကျင်တဲ့ဆိုရင်တော့ကိုယ်တိုင် Photoshop တို့ PageUp တို့နဲ့လုပ်ပါတော့ဒီကိုယ်စိတ်ကြိုက်လုပ်ချင်တဲ့ဆိုရင်တော့ Photoshop တို့ PageUp တို့နဲ့လုပ်တာကောင်းတယ်မဟုတ်ဘူးကိုကတိတ်လည်းမကျွမ်းကျင်ဘူးဆိုရင်တော့ application နဲ့လုပ်အဲဘာ application နဲ့လဲဆိုတော့ Canvas ဆိုတဲ့ application အဲ့ဒါကကျွန်တော်တို့ဒီ Play Store မှာလည်းရတယ် App Store မှာလည်းရတယ် Android တော့ iOS တော့ရှိတယ်သူက free version နဲ့ရှိတယ် pro version နဲ့ရှိတယ် free version မှာဆိုရင်တော့တော့အကန့်တက်လေးရှိပါတော့ချို template တွေတုံးလို့မရတာရှိတယ် pro version ဆိုရင်လည်းကျွန်တော်ရောင်းတဲ့လူတွေရှိတယ်ဒီ Facebook မှာလည်း share လုပ်ရပါ Canva Pro ဒီရောင်းတဲ့ဟာတွေတွေ့ပါလိမ့်မယ် Canva Pro ရိုက်လိုက်ရင်တော့မှဒီ Facebook မှာသူရဲ့ license ရောင်းတဲ့လူတွေရှိတယ်ပေါ့နော် Canva ဆိုတဲ့ application ထဲမှာဒီမှာသူ့မှာအသင့်လုပ်ပြီးတာဒီ design တွေအများကြီးရှိတယ်ပေါ့နော်ဒါတော့ကျွန်တော်တို့ pro ပေါ့ဒီဘက်မှာဒီမှာ social media တွေရှိတယ်မှာ video တွေရှိတယ်အဲ့မှာကွာ template လုပ်ချင်တာဆိုရင် template လို့ပဲရတယ် template လို့ရတဲ့ရင်ဒီမှာကျွန်တော် template တွေအများကြီးရှိတယ်အဲ့ဒီထဲမှာကိုကြိုက်တဲ့ဟာကိုအစားထိုးပြီးသုံးလို့ရတယ်ကွာဒီဟာလေးသုံးချင်တယ်ဆိုရင်ဒီကောင်ကိုဝင်လိုက်ဝင်လိုက်ပြီးရင်ကွာပုံပြင်ချင်တယ်ဆိုရင်ဒီပုံလေးကိုထောက်လိုက်ထောက်လိုက်ရင်ဒီအောက်မှာreplay ဆိုတာရှိတယ်အဲ့ replay နှိပ်ပြီးတော့ကိုယ့်ရဲ့ဖုန်းနေရာဓာတ်ပုံနဲ့စားထုတ်လို့ရတယ်အဲ့ဒီဘက်ကစားဆိုလဲထောက်လိုက်ထောက်လိုက်ပြီးရင်ဒီမှာအဲ့ edit မှာကိုယ်ရိုက်ချင်တဲ့စာပြန်ပြူလို့ရတယ်ဒါရောကျွန်တော်အသေးစိတ်မလုပ်ပြတော့ဘူးအဲ့ပြင်ပြီးဆိုရင်ဒီပေါ်မှာ save လိုက်လို့ရတယ် photo editing ပိုင်းလည်းတင်ပေးပါအောင်ဗျာ page နဲ့ background wall နီးနဲ့ page နဲ့ template လုပ်နေတယ်ပြောပြပေးပါတဲ့
ဖိုတို edit ပိုင်းတွေကတော့ကျွန်တော်အရင်တော့တင်ဘူးတယ်ပေါ့နော်အကြည့်တဲ့လူလည်းတိတ်မရှိဘူးစိတ်ဝင်စားလူလည်းမရှိတော့ကျွန်တော်တင်မဲ့တင်ရတာဗျာဘယ်သူမှလည်းစိတ်ဝင်စားတာမဟုတ်ဆိုပြီးတော့ကျွန်တော်ဒီဖိုတို edit ပိုင်းကတိတ်မတင်ဖြစ်တော့ဗျာ picture နဲ့ background ဝါတာလေးကိုတော့ကျွန်တော်တင်ပေးဖို့တော့ရှိတယ်ဒါပေမဲ့တိတ်တိုင်းပဲဒါလေးက clear အစားလုပ်တတ်တယ်လွယ်လေးဘာညာဆိုပြီးတော့ la blame နဲ့စောက်စရာလေးရှိတော့ကျွန်တော်မတင်ပါဘူးတကယ်လို့တည်ကျင်နေဆိုရင်တော့ဒီ video ရအောင်မှာမန်းခဲ့ပြီပေါ့နော်အဲ့ဒါကိုကျွန်တော် YouTube Shop မှာပဲဖြစ်ပြီပေါ့နော်အဲ့ဒါလေးတခုကျွန်တော်တင်ပေးမယ်တက်မနေလောက်တာတော့ကျွန်တော်ခုနပြောတဲ့အတိုင်းပဲ campaign နဲ့လုပ်လို့ရတယ်ဒီလုံနီးဆိုပြီးတော့တည်တော်မရှိဘူးကိုယ်စိတ်တိုင်းကြလုပ်လို့ရတာဖြစ်တဲ့ drive page မှာကိုယ့်အကိုဒီစမ်းပြီးတော့လုပ်ကြည့်တာပိုကောင်းတယ်ပေါ့နော်ကျွန်တော်ပုံတင်နီးဆိုတာမရှိဘူးတက်မနေရကိုယ်စိတ်ကြိုက်ကိုယ့်ကိုယ်ကြိုက်လို့လုပ်လို့ရတယ်ကျွန်တော်လည်းပြင်းလို့မလုပ်ကျွန်တော်လည်းတစ်ခါကြရင်ပုံထားတယ်ပြီးမှစထုတ်ရတယ်ပြီးOkay နောက်တစ်ခုဒါကတော့ YouTube နဲ့ဆိုင်တာပေါ့နော် Subscribe များအောင်ဘယ်လိုလုပ်ရမလဲကျွန်တော်က video edit နဲ့ game video တွေတင်နေတာပါတဲ့ Okay Subscribe များအောင်လုပ်တဲ့နေရာတော့လွယ်ပါတယ်ပေါက်ကရရင်းနဲ့လူစိတ်ဝင်စားတဲ့ဟာတွေကရှောက်တယ်အဲဒါဆို Subscribe များတကယ်ပဲလားတကယ်များတယ်ကိုကရေရှည်သွားခြင်းနဲ့ကိုရဲ့ brand တစ်ခုနဲ့သွားခြင်းနဲ့ဒီ subscriber အစ်စ်တွေရခြင်းနဲ့ဆိုရင်တော့အချိန်တစ်ခုကိုတော့စောင့်ရလိမ့်မယ်အဲပြီးတော့ video တွေလည်းပုံမှန်တင်နေဖို့လွယ်ပါတော့တလားနေမှာ video တစ်ပုတ်တင်လိုက်ကြောက်သွားလိုက်အဲ့လိုတော့လုပ်လို့မရဘူးပေါ့နော်အဲကျွန်တော်ဆိုရင်လည်းအခုကျွန်တော်ဗီဒီယိုလုပ်တာ10လရှိပြီ10လအတွင်းမှာကျွန်တော်ဒီပျောက်သွားတယ်ဆိုတာမရှိဘူးကျွန်တော်အများဆုံးပျောက်တစ်ပတ်နှစ်ပတ်ပေါ့နော်အဲကျွန်တော်ဗီဒီယိုလေးပုံမှန်တင်တယ်တကယ်လို့ဘာမှမတင်နိုင်ဘူးဆိုရင်တော့မှကျွန်တော် post လေးတင်တယ်ပေါ့နော်အဲအဲ့လိုမျိုးအမြဲတမ်းဒီဇိုင်းမမတင်ဖို့လိုတယ်ကိုယ်တိုင်လည်းကောင်းတဲ့ဗီဒီယိုတွေဖန်တီးနေဖို့လိုတယ်ပေါ့နော်လူတိုင်းအကျိုးရှိမဲ့ဗီဒီယိုတွေကိုယ့်ဗီဒီယိုကြည့်တယ်လို့တခုအကျိုးရှိသွားမဲ့ဗီဒီယိုတွေဖန်တီးနိုင်ရင်ပိုကောင်းတယ်ဒါမှမဟုတ်ကိုယ့်ဗီဒီယိုကြည့်တယ်လို့ပြောပါတယ်တခုခုအနာတိတ်ဖြစ်သွားတယ်ဆိုရင်လည်းရတယ်ကျွန်တော်တော့ channel တစ်ခုမှလို့ဖြောင်းတောက်ရှောက်တင်နေတာလည်းဆိုင်ရင်ကိုတွားကျင်တဲ့ niche group တစ်ခုကိုပဲတင်ဖို့ကျွန်တော်တော့အကြံပေးကျင်တယ်ဥပမာကိုက game ဆော့လာတင်မယ်ဆိုရင် game တွေပဲတည်တန်းတင် game နဲ့တဆိုင်တာတွေတော့တင်လို့ရရပါတော့မဆိုင်ဘဲနဲ့ခုနတိုင်ပဲပါ game channel ကြီးဖွင့်တာပြီးတော့တခြားဟာတာတွေရှောက်တင်နေလို့လည်းမဖြစ်ဘူးပေါ့နော်လူဆိုတာတူရတူရဆုတဲ့တဲ့မျိုးဆိုတော့ဒီ game ကြိုက်တဲ့လူကကို channel ကို subscribe လာလို့လိုက်မယ်ကိုကဒီဟာတာတင်နေဆိုရင်ဟာတာတင်တာကိုကြိုက်တဲ့လူက subscribe လာလို့လိုက်မယ်အဲ့လိုမျိုးစုံရှောက်တင်နေတဲ့ channel ကိုတော့ကျွန်တော်လည်းမကြိုက်ဘူးကျွန်တော်ဆိုတဲ့တည်တံ့တင်တဲ့ channel လေးကိုပဲကျွန်တော် subscribe လုပ်တာများတယ်။အမှကျွန်တော်ဆိုရင် video editing နဲ့ photo editing နဲ့တည်တံ့တင်တဲ့ကျွန်တော် channel ကြီးမတင်ဘူး။ပြီးတော့ကျွန်တော် video တင်ပြီဆိုရင်အဲ့ video ကိုကျွန်တော်တို့ဒီ Facebook တို့ဘာလို့မှအဲ့ link ကိုယူပြီးတော့တွားပြီးတော့ share ပါနော်။အဲ group တွေထဲမှာတွား share ပါမှာ game channel တင်တာဆိုရင်အဲ့ game နဲ့သက်ဆိုင်တဲ့ group တွေထဲမှာတွား share ပါနော်။အဲ့လိုကနေတဖြည်းဖြည်းနဲ့ကိုယ့်ရဲ့ channel ကလူများလာပါလိမ့်မယ်။ဒါကတော့ဘာကြီးမိထားမှလည်းမသိဘူး။ကျွန်တော်လည်းမဖတ်တော့အဲ့တော့ကြော်လိုက်မယ်နော်။ Unicode လေးတော့ကြားသုံးကြပါ photo edit app မှာတဲ့ဘယ် app ကောင်းဆုံးလဲတဲ့ PS လား error လားတဲ့ photo editing app မှာမဟုတ်ဘူးကောနော်ကောင်းဆုံးဆိုတာတော့မယ်နေရာမှမရှိဘူးအကောင်းဆုံးဆိုတာကလာတစ်ခုတွေပဲရှိတယ်သူ့ကိုကြော်နေတဲ့နောက်တစ်ခုထပ်ပေါ်လာပြီဆိုရင်အဲ့ဒီကောင်ကအကောင်းဆုံးမဟုတ်တော့ iPhone ကြိုက်တဲ့လူကလည်း iPhone အကောင်းဆုံးပဲ Samsung ကလည်းဖုန်းမှာသူတို့အကောင်းဆုံးဆိုပြီးတော့လည်းပြောမှာပဲသုံးတဲ့လူရဲ့အကြိုက်ပုံမှာမူတည်ပြီးတော့အကောင်းတဲ့အဆိုးဆိုတာဖြစ်လာတာကို့အတွက်ဒီ app ကအကောင်းဆုံးဖြစ်ရင်ဖြစ်နေပေမဲ့တခြားလူတွေဒီ app ကအဆိုးအဆုံးဖြစ်ရင်လည်းဖြစ်နေနိုင်ပါလိမ့်မယ်အဲ့တော့အကောင်းဆုံးဆိုတာမရှိပါဘူးဒီတော့ဆိုနားလည်မယ်လို့ထင်ပါတယ်ကျွန်တော်လည်းဒီတော့ပဲရှင်းပြတတ်ပါတယ်နောက်တစ်ခုသူမေးထားတာ PS နဲ့ error နဲ့ဘာပူကောင်းလဲ PS နဲ့ error နဲ့ကဘာမှမဆိုင်ပါဘူးတူတယ်မတူပါဘူး PS က Photoshop ပါနော် Photoshop ကပုံလေးဖြန့်ညက်ကတ်မယ်ကျွန်တော်တို့ logo တွေထည့်မယ် design တွေဆွဲမယ်အဲ့ဒါဆိုရင်ကျွန်တော်တို့ Photoshop ကိုသုံးတယ် design ဘက်မှာတော့ Photoshop အဓိကသုံးတယ် AI ဆိုပြီးနောက်တစ်ခုလည်းရှိသေးရပေါ့ error ကြတော့ကျွန်တော် color ချိန်တဲ့ဘက်မှာကျွန်တော်အဓိကသုံးပါတယ် Photoshop မှာ color ချိန်လို့မရဘူးမဟုတ်ပါဘူးချိန်လို့ရပါတယ်ဒါပေမဲ့ error မှာကြတော့ဒီရှိချက်လေးနဲ့ color ချိန်လို့ပို့ပြီးတော့ကောင်းပါတယ်အဲ့တော့ကျွန်တော် color ချိန်ဖို့ဆိုရင်ကျွန်တော် error ကိုသုံးပါတယ်ဖြန့်ညက်ကတ်တယ်ကျွန်တော်နောက်ခံ background ပြောင်းတာတွေဘာညာတွေတာတကာတွေလုပ်ဖို့ကကျွန်တော်အဲ့တော့ကြတော့ကျွန်တော် Photoshop ကိုသုံးပါတယ်နှစ်ခုလုံးက Adobe Company ကထုတ်ထားတာဖြစ်ပါတယ်ဘယ်သူမှတော့အားရပြီးတော့နှစ်ခုလုံးကိုထွင်ထားတာမဟုတ်ပါဘူးသူနေရာသူအသုံးတဲလို့ထွင်ထားတာဖြစ်ပါတယ်နှစ်ခုလုံးကသူနေရာသူအသုံးတဲပါတယ်ဘယ်ဟာကောင်းတယ်ဘယ်ဟာဆိုးရဲဆိုပြီးတော့မရှိပါဘူးပိုကောင်းတယ်လည်းမရှိပါဘူးပိုဆိုးလည်းမရှိပါဘူးနှစ်ခုလုံးကသူနေရာသူအသုံးတဲပါတယ်နှစ်ခုလုံးသုံးလို့ဘယ်သူမှတရားမဆွဲပါဘူးသုံးပါ Alpha တို့လို Intro Video လုံးလေးပြောပြပါလားတဲ့မိသားစုတစ်ခါရှိပြီဘလို့ပြောတဲ့ alpha ကိုကျွန်တော်မသိပါဘူးသူတို့လောက်တာသိကျင်နေဆိုရင်သူတို့ရဲ့ channel ရာ video မှာသွားပြပါနော်ကိုလောက်ထားတဲ့ intro video တွေကဘယ်လိုလောက်တာလဲဆိုပြီးတော့သွားပြပါအဲ့တော့ကျွန်တော်လောက်ထားတဲ့ intro video သိကျင်နေဆိုရင်ကျွန်တော်လာမျိုးရတယ်အဲ့တော့သူတို့လောက်ထားတဲ့ဆိုတာသူတို့လောက်ထားတာသူတို့ဘာနဲ့လောက်လဲကျွန်တော်မသိပါဘူး intro video တွေလောက်တာကတော့ကျွန်တော်များသောအားဖြင့် pan swipe ဆိုတဲ့ website နဲ့လောက်တယ်အခုကျွန်တော်ကတင်ထားတာလေးတခုရှိတယ်ပေါ့နော် flag clip ဆိုတဲ့ website လေးပါအဲ့ website မှာလည်းကျွန်တော် intro video တွေလောက်လို့ရတယ်ကျွန်တော် gaming တက်လောက်ချင်နေဆိုရင်တော့ pan swipe ကကောင်းတယ်အပြင်တော့ကျွန်တော် gaming intro လေးနှစ်ခုတော့တင်ထားရပါဗျာအဲ့ဒါကျွန်တော်စမ်းပြီးတင်ထားကြည့်တာအဲ့အဲ့မှလည်းသွားကြည့်လို့ရတယ်ပေါ့နမူနာပေါ့အဲ့တိုင်းလို့ရမယ်လို့မဟုတ်ဘူးအဲ့တိုင်းလို့ပဲကျွန်တော်တို့နည်းနည်းကွန်ပြီးတော့လုပ်ရတယ်ကျေးဇူးပါအကိုတဲ့ဟုတ်ကဲ့ကျေးဇူးပါလူကြိုက်နေပေမဲ့အရန်သုံးဝင်တာလေးတင်ပေးတာမလို့တန်ဖိုးရှိတဲ့ channel လေးပါ save button ရအောင်ယူပါလေကျေးဇူးတင်ပါတယ် bro ရေ bro ရဲ့ intro video ကဘယ်လိုရှိမှအပ်တာလဲ bro ပန်ဆိုင်လောက်လာတဲ့ကျွန်တော်ရဲ့ intro video တွေကကျွန်တော် after effect ဆိုတဲ့ software နဲ့လောက်တာပါပြီးတော့ပန်ဆိုင်တို့ပေါင်းနဲ့လောက်ပါတယ်ကျွန်တော်ကတော့
ဆင်ကျွန်တော်တို့အဆင်ပြေတဲ့ website နဲ့အဆင်ပြေလို့ကျွန်တော်တို့အကုန်လုပ်ပါလေကြည့်လို့ကောင်းရင်ပြီးရောပါအကိုရေး reaction video လုပ်ဖို့ဆိုရင် copyright မလွတ်တဲ့ဟာတွေယူသွင်းလွတ်သွားနိုင်တာပြားလေ copyright မလွတ်တဲ့ဟာတွေမလွတ် copyright မလွတ်တဲ့ဟာတွေယူသွင်း copyright လွတ်သွားနိုင်လား copyright မလွတ်တဲ့ဟာတွေယူသွင်းပါလေဒီမှာ copyright ကဘယ်လိုလွတ်မှာတော့ဒါတော့ကိုယ့်ရဲ့ editing skill နဲ့အများကြီးတိုက်ဆိုင်ပါတယ် copyright ရှိတဲ့ video ပဲဒါပေမဲ့ကိုယ်ကဖြတ်ညက်ကတ်တဲ့ဟိုကတ်ဒီကတ်ဟိုဖြတ်ဒီဖြတ်နဲ့လုံနိုင်တယ်ဆိုရင်တော့ copyright လွတ်နိုင်ပါတယ်အဲ့တော့တော့ကျွန်တော်ပြပြလို့မရပါဘူး။ဘာဖြစ်လို့လဲဆိုတော့ကျွန်တော် YouTube ကဖြတ်ချပါလိမ့်မယ်။အဲ့တော့ကိုယ့်ရဲ့ editing skill နဲ့ကိုယ့်ရဲ့လေ့လာအားပုံမူတည်ပါတယ်။ဖြတ်ညက်ကပ်ပြီးတော့ကိုယ့်ရဲ့ video လို့လုပ်နိုင်ရပါပြီ။သူများ video ကြီးကိုတော့ down ပြီးတော့သွားမတင်နေပါဘူးခင်ဗျာ။နည်းနည်းပါဖြတ်ညက်ကပ်ပေါ့။ကျွန်တော် video down ပြီးတင်နေဆိုရင်လည်းကျွန်တော်သိပါတယ်။ကျွန်တော်ရှိမှ notify လာပေါ်ပါတယ်။အဲ့ကြရင်ကျွန်တော်ဒီကနေပြီးတော့ကျွန်တော်လှမ်းဖြတ်လိုက်လို့ရပါတယ်။အရင်တော့လည်းကျွန်တော် video တွေယူတင်တဲ့လူတွေရှိပါတယ်။ကျွန်တော် copyright နဲ့တင်လိုက်တဲ့အခါမှာသူတို့ဒီ video ဖြတ်ရင်ဖြတ်မဖြတ်ကျွန်တော် channel လေးပြပါတယ်။အဲ့တော့ဒီထားပါသူများတွေယူသုံးမယ်ဆိုရင်โอเควิดีโอเนี่ยตลอดชิบายဆိုတော့ဒီမှာပဲနားလိုက်မယ်နောက်ထပ်မေးချင်တာရရှိရဆိုရင်ဒီဗီဒီယိုရဲ့ comment အောက်မှာမေးထားကြလို့ရပါတယ် channel လေးကိုလည်း subscribe လုပ်ပေးကြပါအောင်ကျွန်တော်နောက်ထပ်ဗီဒီယိုမှာပြန်တွေ့ပါမယ်